英雄马路窄，水嘎东尼扎比 ，C O O K 歌。等米达祖前沿，酷 baby 在西，酷内扎西内，酷干努拉西欧约切吧。Seventy break them yamming lavashin. Did a bad decadent season yanni? No cool, no be a joe chet ten you, then Sabi Rame. No cool, no be a joe chapo dress solution. No cool, Mimi Nita young, a cool, don't below yabare, then a cool, let don't below yabare. No be a joe, look your eye, Joe be down, a be a joe, and then a lua pare. Be kind hands in the lua pare, to lumio kind hands in the machine solution, eh? You yok hands in the old, don't below yabare.အစအတွက်ငွေသီးစိမ်းမျိုးမျိုးလိုအပ်ပါတယ်မိမိနှစ်သက်ရာကိုတုံးလို့ရပါတယ်စက်တွန်ဖြူစက်တွန်နီးထောင်းထားတာလိုအပ်ပါတယ်အခုစပြီးတော့ဒီငါးကိုစားဆနွင်နေထားပါမယ်ငပိရေချိုးပေါင်းမှဖြစ်တဲ့အတွက်ကြောင့်မလို့စားကိုအရသာပါယုံနေမှဖြစ်ပါတယ်ငခုကိုခေါင်းလေးအမိလေးအသုံးမပြုခြင်းဘူးဆိုလို့ရှိရင်ဖယ်လိုက်လို့ရပါတယ်ဒါပေမဲ့တချို့ကတော့လေဒီအောင်ပိုက်ခွဲပြီးတော့ဥရေထုတ်ပြီးသွားလို့ရှိရင်ခေါင်းရောအမိရောကိုတချို့ကထက်တတ်ပါတယ်ဒီအတွက်ကြောင့်မိမိနှစ်သက်တယ်လို့အသုံးပြုလို့ရပါတယ်ငခုလေးကိုနယ်ပြီးပြီဆိုလို့ရှိရင်အဖုံးအုပ်ပြီးတော့ခဏနှက်ထားပါမယ်ငါနှက်ထားတဲ့အချိန်မှာစီတတ်ပါမယ်ငပိချက်ချက်တာဖြစ်တဲ့အတွက်ကြောင့်မလို့စီကိုအများကြီးအသုံးမပြုပါဘူးဆနွင်းအနေငယ်ထည့်ပါမယ်ဆော့ဆော့ကငါးမှာလဲဆနွင်းနေပြီးသားဖြစ်တဲ့ကြောင့်မလို့ဆနွင်းကိုအခုပါလီယုံပဲထည့်ပါမယ်ပြီးလို့ရှိရင်ကိုင်းခရမ်းကျင်သီးတွေကိုခြေပြီးတော့ပဲထည့်ပါမယ်ဒီတိုင်းအလုံးလိုက်ခြေထည့်မှာပါတေချာဆေးကြောတန့်စင်ထားတဲ့ကိုင်းခရမ်းကျင်သီးတွေကိုဒီလိုမျိုးပဲအလုံးလိုက်ခြေထည့်ပါမယ်ခရမ်းကျင်သီးလေးတွေလိတ်လာတဲ့အထိစီတက်ပေးပါမယ်ငရုတ်သီးစိမ်းအမွှေးနှံလေးပါဖို့အတွက်ကိုခုလိုငရုတ်သီးစိမ်းတွေကိုထချမ်းချမ်းထားတာတွေကိုမိမိနှစ်သက်တလောက်ထည့်ပါမယ်ခဏနေကြရင်ထပ်ပြီးတော့ငရုတ်သီးထပ်အုပ်အုံးမှဖြစ်တဲ့ကြောင့်မလို့အခုပထမအချိန်မှာငရုတ်သီးကိုအနံ့ရယုံအနည်းငယ်သာထည့်ပေးပါမယ်ခရမ်းကျင်သီးလေးတွေလိတ်လာပြီဆိုလို့ရှိရင်ဆော့ဆော့အားနယ်နှက်ထားတဲ့ငါးတွေကိုစီထည့်ပါမယ်ဒီလိုရှင်ရေအနှဲငယ်ထည့်ပြီးတော့အဖုံးအုပ်ပြီးတော့ဆူအောင်ပေးပါမယ်တရေဆူပြီဆိုလို့ရှင်ငါးတွေကိုအထက်အောက်လှန်ပေးပါမယ်ငါးတွေမကြေစေဖို့တော်တော်လေးအထက်အောက်လှန်ပေးရပါမယ်ဒီလိုရှင်ရေအနှဲငယ်ထက်ထည့်ပြီးတော့နောက်ထပ်တရေဆူအောင်ငါးနူးအောင်တဲပါမယ်နောက်ထပ်တရေဆူပြီဆိုလို့ရှိရင်ကြိုထားတဲ့ငပိရေချိုးထည့်ပါမယ်။ဒါလည်းမိမိနှစ်သက်တယ်လို့အပေါ့အငံကိုချိန်ဆပြီးတော့ထည့်လို့ရပါတယ်။ပြီးရင်ငါးလေးတွေကိုတစ်ဖက်ပြန်လှည့်ပါမယ်။အပေါ့အငံမြည်ပြီးတော့မိမိလိုချင်တဲ့အပြည့်အနေထားပေါ်မှာမူတည်ပြီးရေထည့်လို့ရပါတယ်။ငပိထည့်ပြီးသွားပြီဆိုလို့ရှိရင်တော့အဖုံးပြတ်မဖုံးတော့ပဲနဲ့ဒီလိုမျိုးငါးလေးနူးတဲ့အထိကိုတည်ထားပါမယ်။မိမိလိုချင်တဲ့အဆက်အနေထားအတိုင်းထပ်ထည့်ကျင်သေးတယ်ဆိုလို့ရှိရင်ဒီလိုမျိုးထချမ်းခွဲထားတဲ့မြေသီးလေးတွေကိုထပ်ထည့်လို့ရပါတယ်ခုဆိုလို့ရှိရင်ငါလဲနူးပါပြီငပိရေချိုနှံ့လေးလည်းမှွေးလာပြီဖြစ်တဲ့အတွက်ကြောင့်မလို့မိမိလိုသလိုမြေသီးစိမ်းကိုအုပ်ပါမယ်နံနံပဲအုပ်ပါမယ်မြေသီးနှံ့လေးတွေမှွေးသွားအောင်အဖုံးလေးကိုတစ်ချက်ကလေးတင်ထားပါမယ်မီးရှော့ထားပါမယ်ခုဆိုရင်စားသုံးရန်အတွက်ဆင်းသင့်ဖြစ်ပါပြီစားသုံးမဲ့ပကံလေးကိုငါးလေးတွေကိုအရင်စီထည့်ပါမယ်ပေါ်ကနေမှရေဆမ်းပါမယ်ခရမ်းကျင်သီးလေးတွေပါအောင်ထည့်ပါမယ်မြေသီးစိမ်းလေးတွေထည့်ပါမယ်အပေါ်ကနေနံနံမင်းအနုလေးတွေနဲ့အလှဆင်ပါမယ်
ခုဆိုလို့ရှိရင်ချက်ရတာလွယ်ကူပြီးတော့အရန်လဲအရသာရှိတဲ့ငခုငပိရေချိုချက်ချက်နည်းကိုတင်ဆက်ပေးပြီးသွားပါပြီ။အခုလိုမိုးရာသီမှာရှူးရှူးရှဲရှဲနဲ့အင်မတန်အရသာရှိတဲ့ငခုငပိရေချိုချက်လေးဖြစ်ပါတယ်။နောက်တစ်ပတ်မှာတော့ The Kitchen Season ကနေပြီးတော့ဝက်တလုံးချိုချင်ကျော်ဂျော်နီကိုတင်ဆက်ပေးပါမယ်။